မတ်လ12ရက်နေ့က COVID-19 နဲ့ဆက်စပ်တဲ့သတင်းမြင့်မပါအတီလဲမပြုနိုင်သေးတဲ့သတင်းတချို့ကိုအကုန်သိသတင်းဌာနနဲ့ Man Channel တို့ကရေးသားဖော်ပြတာတွေပြုလုပ်ခဲ့တာပါ COVID-19 နဲ့ဆက်စပ်တဲ့သတင်းတွေဟာအများပြည်သူစိတ်ဝင်စားတဲ့သတင်းတွေဖြစ်ပြီးလွဲမိုင်းကြီးမားတဲ့ထိခိုက်တာတွေရှိလာနိုင်တာကြောင့်ကြီးကြခံလို့ပြီးတာဝန်ရှိသူတွေရဲ့အတည်ပြုချက်ရမှသတင်းရေးကြဖို့မြန်မာနိုင်ငံသတင်းမီဒီယာကောင်စီကမတ်လ19ရက်နေ့အစည်းအဝေးမှာတိုက်တွန်းလိုက်ပါတယ်ဒီကောလာဟလကကိုကွန်ဖမ်းလုပ်နိုင်တော့အဲ့မလုပ်နိုင်တဲ့ချိန်ဒီမှာတော့စောင့်ဝင်စောင့်နေဟိုနေရမှာပဲလေအဲ့တဘောကိုပြောတော့နောက်ကဒီဟာကဟိုလူမျိုးရေးပါတာရေးလို့ပဲဒီကုဆက်ယောဂါကလူမျိုးရေးအစိုးရမှုကဟိုအားလုံးတနိုင်ငံလုံးတကဘာလုံးလို့ဖြစ်နေတဲ့ချိန်မှာဒီဟာကအရင်ကစင်စတစ်ဖြစ်တယ်ဒီဟာရဲ့အကျိုးဆက်ကစောစောပြောလို့ဈေးဝယ်တာလည်းဖြစ်နိုင်တယ်တခြားသောအကျိုးဆက်တွေကလည်းအစိုးရရဲ့ policy ပါသွားပြီးတော့ပြောင်းပြန်ဟို impact ကပြောင်းပြန်ပြန်ရောက်နိုင်တာနော်အဲ့လိုမျိုးအားရှိတော့ဒီချိန်မှာမီဒီယာတွေနေတဲ့တကယ် accuracy ကို now sensitivity ကိုသတိထားတဲ့နေတယ်လေ။သတင်းမီဒီယာဥပဒေအခန်းလေးပုံမှန်ကိုကကြီးမှာသတင်းတိုင်းအချက်လက်တိကျမှန်ကန်စေရနဲ့တတ်နိုင်သမျှပြည့်စုံအောင်စီစစ်ဖို့ပြဋ္ဌာန်းထားတဲ့အတွက်သတင်းသမားတွေဟာဥပဒေကျင့်ဝတ်တွေနဲ့အညီသတင်းရေးသားဖို့လိုအပ်တယ်လို့ကောင်စီကဆိုပါတယ်။အကုန်သိသတင်းဌာနအယ်ဒီတာချုပ်ကတော့သူတို့ဖော်ပြတဲ့သတင်းဟာအစိုးရအဖွဲ့အစည်းအဝေးရလဒ်ကိုမြင့်မြန်းရေးသားခဲ့တာလို့ဆိုပါတယ်။မိုင်းလည်းကမှုလို့ကျွန်တော်ပြန်လို့ပါခဲ့တာအဲ့ချိန်မှာဘာမှမဆက်သွယ်ရတဲ့အတွက်ကျွန်တော်တော်တော်လေးတော့စဉ်းစားကြည့်တယ်အဲ့ပြရတာကောင်စီရဲ့ဂျင်နယ်ချက်တခုထွက်သွားရင်အမှောင်ပဲကောင်စီရဲ့ page မှာတင်သွားရင်အမှောင်ပဲတော့ခံနိုင်နည်းနည်းလေးကောင်စီ page စီလူနည်းနည်းပဲ answer ရတယ်တော်သေးတာပေါ့ဒါပေမဲ့ပြောတော့နောက်ကြည့်ရတော့နိုင်ငံပိုင်သတင်းစာ MOI Myanmar Digital News နောက်တစ်ခါ Myanmar Radio အဲ့ကိုကြည့်ရပါလိမ့်ဆိုတော့အားလုံးရမယ်ပေါ့ကျွန်တော်ကတရားဝင်သတင်းနိုင်ကျွန်တော်အဲ့တော်တော်လေးတော့စဉ်းစားကြည့်တယ်တော်တော်စဉ်းစားကြည့်တယ်ကျွန်တော်တို့ရှိရလုပ်ခဲ့မယ်အားလုံးတစ်ခါတစ်ချိန်တိုင်းထူးခြားဆက်ပါလေမြန်မာနိုင်ငံသတင်းမီဒီယာကောင်စီတာဝန်ရှိသူတွေကတော့သတင်းဌာနတွေအနေနဲ့သတင်းမီဒီယာကျင့်ဝတ်ဖောက်ပြတာတွေရှိလာရင်သတင်းမီဒီယာနေဦးတွေအပိုက်20ခါကွေအရခေါ်ယူတတိပေးတာတွေကျင့်ဝတ်ဖောက်ပြတာကိုအများပြည်သူသိရှိနိုင်အောင်ထုတ်ပြန်ကြေညာသွားမယ်လို့ဆိုပါတယ်ကျွန်တော်ကဇေယျချမ်းကြီးပါ